อะลูมะมวยกุยอะดอซุกะเลยฮู้ลูล่ะมะมวยกุดอลอมาล่ะซอประมาณกูนอกๆนี่แหละทีนะนอกละจาตะเกอะอันเนี่ยเปียยูอะม่าดอลขึ้นน่ะเนาะဟုတ်တယ်အမတော်လည်းတင်းညညနောက်တာမို့လည်းနောက်ကြမှာပဲသူရဲ့နေတဲ့ type ကအေးအေးလေးပဲဒါပေမဲ့စိတ်သက်ရမ်းမာတယ်စိတ်သက်ရမ်းမာတယ်ဆိုတော့ခုနလိုပေါ့သူ့နေရာမှာဒါရုံးလို့ဆိုတော့အဲ့လောက်ဒီခန္ဓာရင်ရှိမှာမို့မအေးကိုလည်းပြုစုရဲ့နေရာမှာလည်းရမ်းတော်တယ်အမေဆုံးမီးတိတ်မကြောက်တလားလားမှာအဖေကကင်ဆာဆိုသူ့မှာဆေးရုံဆေးကန်တစ်ခါပြန်ပြေးရပြန်ဆေးရုံနေတက်သီးလားအဲ့လိုမျိုးဆိုတော့ဒါရမ်းကိုစိတ်သက်မာကြောတဲ့အမျိုးသမီးတယောက်ပေါ့နော်အယူအရှိမှာပွင့်တဲ့ငီစော်နဲ့ရိုင်နေရိုင်နေအချိန်မှာခီဘူးထုတ်လို့ရမစင်ဘူးပါလေအဲ့လိုလာပြောဖမခီခီဘူးကမှမသိဘူးအဲမန်နေဂျာတယောက်ကအကိုတယောက်ကဆက်တာပေါ့နော်ညောခီးသွားတယ်အဲ့နမန်လေးမှာကြော်ညာရဖို့သွားတယ်အဲ့လိုမမိုးကိုအတော်ဆိုကွက်လေးဟုတ်လို့လားမမိုးကိုတော်တော့မှာလားဆိုတော့ဖမကိုနောက်နေထင်တာနောက်လည်းကြာတကယ်အဲ့နဲ့ပြအမကိုလှမ်းမိလိုက်တော့ကိုနဲ့အမနဲ့လည်းကိုနဲ့ရှိရအမအဲ့လိုလိုပဲဆိုအမလည်းဟင်းနဲ့ဟိုတဲ့အမကိုလည်းလာပြောတာမရှိသေးရွန်းနဲ့မှားနေပြီဟုတ်ကဲ့အမတော်ဖြစ်နေတော့ဟုတ်တယ်အမတော်လည်းတင်းညညနောက်တာမဟုတ်လေနောက်ကြမှာအဲခီပြီးတော့လည်းအမဆက်တွေပါလို့ပြောပြအော်ဒါမှအတော်ဆိုတာဒီလိုမျိုးအခုဆိုလည်းအသက်မကွာတဲ့အတော်ပေါ့နော်ကို့အမေရဲ့ရဲ့ကွာဘယ်လိုပြောမလဲညကသူ့အမေရဲ့ညမပေါ့အသက်ချင်းရမကွာဝဲအဲ့လိုအတော်မျိုးပေါ့နော်အပြင်မှာလည်းလို့ရှိကြတယ်လေအခုကတိတ်မကွာကြအတော်နဲ့တူကြီးကအဲ့လိုမျိုးဆိုတော့ပြအမနဲ့ကလည်းโอ้ดีโควิดดิกาลมาละดอกช่ออม่าเนี่ยณีผิดตาเมียอะอม่าอภิเมย์ซี้ยงตัดတော့โกแล้วโกนั่นตาแล้วญีม่ายิงลงโกบอมาละสอดๆไปเลยติชุไปเลยปอเนาะโกแล้วโกตัดไหนในเฮียเนี่ยอม่าบอมาโกมีตาสุโลเว้ยบาสอโกอเมย์ตรงอะละดีโยคะเนี่ยเว้ยอัตซงชุ่มแค่อ่ะสุรโกชิ้นสาเลยเปียวตูแล้วแม้มตาเตี่ยวแท้ไอ้เฉยมาโกอ่ะแลอ้าเนี่ยอ่ะเลยอ้าเนี่ยอม่าเฉยเมี้ยลั่นขอเนาะเปียวโกอ่ะลุลุเตี่ยวเลยโกหน้ามาละเปลี่ยนจี้เสียแง่เสียหลุไม่ရှိတော့ตะคู่สุลั่นซั้นอกุนีหัวဖြင့်เนาะตะมี้อ่ะลุยเฮียเนี่ยปะแตงကိုကူညာကုန်လုတ်ပေးမယ်ဒါမမမဟုတ်ပါဘူးယွန်းနာမှာနေရတော်တော်များတည်ဘာလို့မဆိုကိုနိုင်တဲ့ဘက်ကကိုနိုင်တဲ့အားနဲ့ဘာလို့ဆိုကူညီပေးတယ်ဟာကိုရဲ့ငကိုရဲ့အချင်းပေါ့နော်အမနဲ့အဲ့အနေစပြီးတော့ဟိုခင်သွားပါပေါ့နော်ခင်သွားဆိုတာဒီအဲ့လိုရှေ့မှာတည်းကတီလာရှင်နေတူတူဝတ်တယ်အမကတီလာရှင်ဝတ်ဖို့အဖော်မရှိလို့ယွန်းရေးဝတ်ပေးမလားဘာလို့သူ့အမေဖေးရှင်တုံးလေးသူဝတ်ချင်နေပေါ့နော်ဆိုတော့ဒါပါပဲပြောပြောဒါကိုလည်းကုတူရကိုလည်းပါမီဖြည့်ခွင့်ရပါပေါ့နော်အဲ့အဲ့အနေစမှာနဲ့နောက်လျှောက်တွဲဖြစ်သွားတာပေါ့နော်အဲ့တော့အခုပြန်ရိုက်တော့လဲအစကားကအဲ့နဲ့ယွန်းလဲပါမှာလဲအဲ့ဆိုကောင်းနေကောင်းနေရိုက်ကြမယ်ဆိုပြီးတော့အခုလဲရှင်တင်ရိုက်တော့လဲအသွားတူသွားရဲစားရဲအဲ့လိုမျိုးအမတော့ချက်လာပြီကိုပြန်ကျွေကိုကမချက်နိုင်ဘူးအဲ့လိုမျိုးပေါ့ဆိုတော့ညီမတွေလိုပါပဲအဲ့လိုလို့ကအဲ့လိုကြပို့ပြီးတော့အားဖြစ်တာနောက်ပြီးအောင်ရင်လေးလိုပါဆိုလို့ဟိုရင်နေရာရိုက်ခဲ့ငွေချင်းတွေလိုနောက်ပြီးတော့ဒရိုက်တာကိုသားညီဆိုပြီးမှလဲဟုတ်တယ်ဟုတ်တယ်အောင်ရင်လိုပါဆိုလို့ဟိုရင်နေရာလေးကိုရဲငွေချင်းလိုဖြစ်နေတာဆိုတော့အကုန်လုံးအခုပြန်ပြန်တွေ့ရမှာဟိုပြော်လဲပြော်တယ်တိလာကို့လူတွေနဲ့ပြန်ပြီးတော့အရင်လိုမျိုးလေးစီစီလုံးနဲ့ပြော်ရွှင်လေးပြန်ရိုက်ရဒီရတာတော့ဘယ်လိုပြောမလဲခါနဲ့မှမလဲနိုင်ဘူးဟုတ်ပါဘူးငိုးဆိုရင်လေပထမအလုပ်ကတူမောင်လို့တော့ခါလေးပြီးတော့ဟုတ်ပြီပြီးတော့ဒီတော့ကျော်ယုံဟိုခန္ဓာကြီးအားနည်းတဲ့မိန်းမတစ်ယောက်ကိုဘုံဘုံလေးဝါနိုင်တာနော်အဲ့ဒါနော်အဲ့လိုတော့ဟိုဒါရကြီးကကြီးတာပေါ့အဲ့တော့ဟိုငိုးဆိုရင်လေဟိုးရောဘယ်လိုလေးအားပေးကြတာပြောပါဟုတ်တယ်အမကလေကြည့်ရတာသူကြည့်ဒါလည်းမင်းသမီးဆိုတဲ့အတိုင်းပဲနုနုညံ့ညံ့တိမ့်တိမ့်မစကားပြောလည်းတွေ့ပါရဲ့အလုံးနုနုညံ့အေးအေးလေးပေါ့နော်အေးအေးလေးပဲသူရဲ့နေတဲ့ type ကအေးအေးလေးပဲဒါပေမဲ့စိတ်သက်ရမ်းမာတယ်စိတ်သက်ရမ်းမာတယ်ဆိုတော့ခုနလိုပေါ့သူ့နေရာမှာဒါရုံးလို့ဆိုတော့အဲ့လောက်ဒီခန္ဓာရင်ရှိမှာမို့မအေးကိုလည်းပြုစုရဲ့နေရာမှာလည်းရမ်းတော်တယ်ဟာမောင်လေးဆိုလည်းသူတအားချစ်တဲ့မောင်လေးပေါ့နော်ဒါသာသူ့ရဲ့ဆုံးရှုံးမှုတွေပဲအမေဆုံးမီးတိမ့်မကြောက်တလားလားမှာအဖေကကင်ဆာဆိုသူ့မှာဆေးရုံဆေးကန်တစ်ခါပြန်ပြေးရပြန်ဆေးရုံနေတက်သီးလားအဲ့လိုမျိုးဆိုတော့ဒါရမ်းကိုစိတ်တက်မှာကြောတဲ့အမျိုးသမီးတယောက်ပေါ့နော်ပြီးတော့လေသူကလေအမကလေတခုပေါ့နော်အမနာမနေရအရန်အေးချမ်းနေအေးချမ်းနေဆိုအဲ့လိုမျိုးဘသူเจ้าမလဲမဆက်လို့စားမယ်သွားမယ်အလှူတန်းဆိုလဲ you know ခေါ်တယ်သူလူတဲ့လူတွေဆိုလဲလောအားဒါနာပါခွင့်ရအောင်အဲ့လိုမျိုးလေးပေါ့နော်ကောင်းကောင်းတာလေးအရန်ဝေမြပြီအမြန် sharing လုပ်ပြီးရအော်သူနာမအေးချမ်းနေအညွန့်လဲအားရချင်ပေါ့နော်ခါကြကွာအမြန်တော့သူအားနာလို့အမအရင်လာခဲ့အားနေရလာဘာလို့စားကြမယ်အဲ့လိုမျိုးလေးပေါ့နော်ဆိုတော့ပြတော့သူအရန် strong ဖြစ်တဲ့ထဲမှာပါတယ်ပြီးတော့သူလည်းအရန်လေးစားတယ်ဒါဆိုမိဘနဲ့ပတ်သက်ပြီးတော့လေဟိုပြောရမယ်ဆိုလို့ရှိရင်ဒါတခြားသားသမီးလည်းရှိပါလိမ့်မယ်ရှိကောင်းရှိပါတယ်ဒီလိုမျိုးမိဘမှာအရန်တည်တယ်ကို့အနီးနားပေါ့ညာအမြင်လေးနဲ့ပြောမယ်ဆိုတော့အမလိုမျိုးကိုတွေ့ပြီးတော့ဒါပထမဆုံးပဲပေါ့နော်မိဘပေါ်မှာအရန်ဝတ္တရားကြည်တာဝန်ကြည်ပြုံးနဲ့သမီးကောင်းတယောက်ပေါ့အဲ့ဒါကြီးအကျိုးကျေးဇူးကြီးကြောင့်တူအခုဘာပဲပြောလေဒီရတကြောပြန်ပြီးတော့အလုပ်လုပ်ခင်မှာအရန်အလုပ်တွေလုပ်ရတယ်ဒီပေါ်ဒါပေါ့နော်သူ့ရဲ့ဒါလိုပြောမယ်မိဘပေါ်မှာတိတက်ခုကြောက်ပေါ့နော်အဲ့လိုလေး
อันนี้มาเล่นเยอะจังค่ะแล้วมาสุดแล้วตัวไปเนี่ยถ้าชินสุดแล้วแต่ประมาณปฏิเสธเนี่ยมาไปที่มาดูวิญญาณเกิดมันเลยအဲအကယ်မီကဒီလိုပဲဘယ်လိုပြောရမလဲဆိုတော့ဘောနော်ဒါတော့ကံရယ်စမ်းရယ်သူ့အချိန်တန်လို့သူရရရခွင့်ရတဲ့အချိန်ကြရယ်လဲရလာမှာပေါ့ဒီလိုပဲပေါ့နော်အရေးကြီးอ่ะညီတို့အမမမဟုတ်ဘူးပေါ့အမလည်းသူလည်းသူလှုပ်ဆရာရှိရလှုပ်တယ်သူပါဝင်တဲ့အခုသူပါဝင်တဲ့စက္ကန့်သူအကောင်းဆုံးပြန်စူးစမ်းတယ်အနုပညာရှင်နိုင်ကတော့ကိုယ့်ရဲ့အနုပညာကိုတံမိုးထားပြီးတော့ကောင်းတဲ့ကောင်စူးစမ်းနေကြတဲ့သူတွေပဲအဲ့ထားမှာအကယ်ဒမီဆိုတာလဲကိုယ်နဲ့ asset လို့ကိုယ်နဲ့တနေ့ကြာရတင်ရထိုက်တဲ့အချိန်ကတော့ရမှာတော့ပြီးခဲ့တဲ့အကယ်ဒမီမှာလေးဆိုတော့မှအနန္တနေမှာသူပြန်25နှစ်နေမှာပြန်ရတာဒါသူ့ရဲ့အကယ်ဒမီဆန်းဒါဆန်းပေါ့နော်သူရခွင့်ရကြားထိုက်တဲ့အချိန်ကတော့ရလာမှာပေါ့ဟုတ်แกมีซ้อมหมัดได้เลยโอเคๆอ่ะได้ใส่ตัวมาดิสุดดอกมั้ยอ่ะอ๋ออ๋อบ่เนาะอม่าตัวสุดแย่แล้วสุดดอกมาอม่าตัวมาหมดป่าวยังโกแท้บ่เนาะตอจากุยมาอายาเชซีเนียกุยมาดิบ่เนาะตะเกอนุปัญญาตําโมทาไปตะเกฉิดแต่ตัวนี้ได้บ่เนาะอคาเดมี่สุจิอมยังไปสั่งกวนยาชิจาบาสิลูกยาสมองตาคาแรคเตอร์ตลอดเมียยืนแล้วย้ายแค่ไปบาไปเนาะทีนี้มาสอจ้วนใต้ไม่ย้ายผิดตาไม่ย้ายผิดตาย้ายขึ้นใต้มียาอ่อแฟนคาแรคเตอร์บ่เนาะแฟนบ่ชั่วပြောကိုမျက်နာနဲ့ဆိုရင် van ရိုင်ရတယ်ပေါ့เนาะဆိုတော့ရိုက်တော့ရိုက်ချင်တယ်ဒါပေမဲ့ဟိုအဲ့လိုလေဘယ်လိုပြောမလဲအေးတယ်မုံနာကိုမစိုးရင်ကိုယ့်ရဲ့အတန် flow อ่ะအဲ့အညောက် AC တဲ့ဘယ်လိုမှဆင်းလို့မရတာအဲ့တခုပေါ့အဲ့ဒါလည်းဒါတော့အနုပညာနဲ့ပတ်သက်လေ့ကျင့်ရမှာပေါ့ကိုဝါသားလုပ်ချင်တယ်ဆိုရင်ပေါ့เนาะအဲ့ညောက်မရဘူးကဲချက်ညာတန်းဆိုတော့ယင်းတမီးအတန်ဒီလိုမျိုးအလဲတုံးမှရှိရယွန်းအတန်ဆိုတော့အမေလည်းလှုပ်ချီပေးတဲ့ခါကျလည်းသူ့ရဲ့ကာရပေါ်စီးဝင်သွားတဲ့ခါကျလည်းတမျိုးဖြစ်နေဖြစ်သွားမှာပေါ့နော်ဟိုဗန်လောက်လိုက်လို့ပြိဿမုံသွားမှာတော့ဘာမှမရှိဒါကအနုပညာလောက်တာလေကိုယ့်ရဲ့တက်မြောက်တဲ့အနုပညာပြိဿကိုချပြလေဒါမုံသွားတယ်ဆိုတော့ကိုအောင်မြင်လို့လေကိုလောက်တာပြည်ပြင်းတဲ့ခါကျပြိဿရှင်နဲ့ရောက်သွားလို့ဒါသူတို့ကမုံသွားတယ်တကယ်လို့အဲ့ကာရက်တာကြီးကိုသူတို့ထင်ပြီးတော့ဖြစ်သွားဆိုတော့ပူတော်စင်နေရမှာပေါ့လေဟာလူရှိရှင်ချွတ်ကဂျီရလို့ပြောတယ်ဟုတ်လားဟာအဲ့ဂျီအဲ့လိုမဟုတ်ပါဘူးဒီလိုပါအခုနောက်ပိုင်းကျတော့လေဒီလိုပါကိုက main ကလေးဆိုတော့လေကိုရင်းနဲ့အချင်းမဆော့တော့လေညီမလေးရောဟိုကကိုတရားကြည့်တော့ကိုရဲ့မျက်နှာအခက်တီတီပဲနေတော့နောက်ပိုင်းကျကိုကချင်းမပေါင်းတော့ခင်တတ်တယ်ဂျွန်ကစတယ်ဂဲခင်တတ်တယ်ကိုရဲ့လို့ပါလဲသိရဲ့ဟိုအเจ้าမသိရသူဆိုတော့အဝေးရချင်းတော့ခြေရဲ့မာနကြီးရဲ့ခက်တီတီပေါ့သူ့နာမကက်ရဲ့ပေါ့သူ့ကိုနှုတ်ဆက်ရဲ့အဲ့လိုမျိုးတန်နေအများကြီးအဲပေါင်းမိသွားတဲ့ခါကျရင်လေအရန်ဟိုဘယ်လိုပြောမလဲပေါ့တော့တော့ပါဆရာဘာညီမရေလို့ပါပဲဒီလိုပါပဲနောက်ပိုင်းကျအဲ့လိုပဲမိန်းကလေးကတော်တော်မသိဘူးမိန်းကလေးတော်များချင်းမလဲအမအရင်ချစ်ဖို့ကောင်းနေချစ်ကြဆိုတော့ငယ်ချင်းယောက်ျားလေးကမြောင်ငါ့ကိုလည်းနဲ့ငါ့ကိုလည်းနဲ့လောက်မျှပါဦးနဲ့နာမှာဝိုင်းနေရဲ့ဆိုအဲ့ဘယ်လိုလဲဆရာဒီလိုပါအဲ့လိုထင်ကြတာတကယ်မဟုတ်ပါဘူးဒီလိုပါပဲ